Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နဲ့ကြိုဆိုလိုက်ပါတယ်ခင်ဗျာကျွန်တော်အခုတင်ဆက်ပေးချင်တဲ့သတင်းကတော့မနေ့ကရခိုင်ပြည်နယ်မှာဒီရဲခွေးတွေပေါ့နော်ထွက်ပြေးတဲ့အခါမှာပေါ့နော်ဗျူဟာမူးနဲ့ဒီအရာရှိတွေကဒီကန့်တက်ရေရေပေါ့နော်ဒီတင်းမောပေါ်တက်ပြီးသွားတဲ့အခါမှာစစ်တင်းမောပေါ်တက်ပြီးသွားတဲ့အခါမှာပေါ့နော်နောက်ထပ်လိုက်လာတဲ့ဒီရဲမိသားစုတွေဒီအဒံရလူတွေကြတော့သူတို့ကအတက်ပခံပြီးတနက်နေ့ပြစ်လိုက်တယ်ပေါ့နော်အဲ့ဒီရဲ့သတင်းလေးကိုအခုကြောင်ကြီးမမောင်ပါဘောเนาะ1 day ကြည်ခွေးဆိုပြပြောလာတယ်ဗီဒီယိုဖိုင်လေးရဲ့နောက်မှာရေပေါ်ရှန်လေးရှင်းပြထားတဲ့ဗီဒီယိုဖိုင်လေးကျွန်တော်ကြည့်အောင်ပြပါเนาะအဲ့တော့ကြောင်ကြီးမမောင်ဘယ်လိုမျိုးကြည်ခွေးလဲဆိုတော့ချက်လောက်တော့ကြည်လာအောင်เนาะပြန်เนาะအချိန်နေတဲ့အကျိုးအကြောင်းတွေကိုကလက်ရှိအချိန်မှာအရန်ကိုခက်ခဲနေတဲ့ဘဝတွေရှိတယ်ရေတက်ဖွဲ့ဝင်မိသားစုတွေခဏမောရဝတီပေါ့အဲ့ဒီဗျူဟာကုန်းမှာဗျူဟာကုန်းမပက်လင်မှာစခန်းပြောမယ်ဆိုလို့ရှိရင်တော့နေရာချထားပေးပြီးတော့အေအေရဲ့เนาะတိုက်ခိုက်မှုကိုအလူအလဲခံနေရပါတယ်အဲ့တော့အဲ့မှာရှိတဲ့စစ်စခန်းလည်းတိုက်ခိုက်ခံနေရမှာပေါ့ဗျာเนาะအဲ့ဒီအတွက်ကြောင့်မလို့အရေးပေါ်အားလုံးအကူအညီတွေလိုအပ်နေပါတယ်အဲ့တော့ဆောင်ရွက်နိုင်သူအရာရှိလူကြီးမင်းများတကြမ်းမမတ်ပေါ့เนาะပြည်စီစီလေးဆောင်ရွက်ပေးဖို့အချိန်တန်ပါပြီလူငယ်တွေလူကြီးတွေကလေးတွေအားလုံးတော့နာခခလေးကနေပြီးတော့နောက်ပြန်ဆုတ်လာကြတယ်เนาะအဲ့ဒီဆုတ်လာတဲ့အဖွဲ့ဝင်တပ်ဖွဲ့ဝင်တွေအကုန်လုံးကန်ထိုးရင်ပေါ့မတက်ရဘူးအဲ့ဒါနဲ့ပတ်သက်ပြီးတော့လည်းခင်ဗျားတို့သိမှာပါအချိန်တွေနဲ့ပတ်သက်ပြီးတော့သူအငင်းပွားဖွယ်ရာကိစ္စတွေကြုံနေတယ်အဲ့ဒါကတော့ကျွန်တော်အနေနဲ့ဘယ်ဘက်ကမှတော့လိုက်ပြီးမပြောချင်ဘူးပေါ့เนาะဒါပေမဲ့တော့ခင်ဗျားတို့အခုဒီသတင်းနဲ့ပတ်သက်ပြီးတော့ဘယ်သတင်းကိုမှအတီးမယူဘဲနဲ့ယုံကြည်မှုပိုင်းဆိုင်ရာမှာကိုယ့်အကိုချင့်ချိန်မှုတွေလိုအပ်နေပြီတုံ့တက်မှုတွေလိုအပ်နေပြီဘာမှမဟုတ်တော့ကျွန်တော်တို့ကဒီလိုဖြစ်ပါတယ်လို့ပြောလိုက်ရင်လည်းတူတစ်ဖက်နစ်နာသွားမှာမဖြစ်စေချင်ဘူးပေါ့နော်အခုဖြစ်ပုံကဒီလိုအဲ့ဒီအာကျွန်တော်တို့ကြားသိရသလောက်ဆိုလို့ရှိရင်တပ်ဖွဲ့ဝင်တွေကိုဒီဗျူဟာမှုကနော်ဒီစစ်ဗျူဟာမှုကမင်းတို့စုပ်ခွင့်ရပြီဆိုတော့အာရဝန်တာနဲ့စုပ်လာကြတယ်အာရဝန်တာနဲ့နော်အာရစုတ်ခွင့်ရတာအာရဝန်တာနဲ့စောရတာနော်တို့ကဝန်တာနဲ့အနောက်ကိုစုတ်လာကြပြီဟာပြိုလိုက်တာပေါ့နော်ဟိုပြိုလိုက်တာနောက်ပိုင်းလိုက်တိုက်ဒါပေမဲ့ဟိုကလည်းထက်ချက်မကွာလိုက်လာတာပေါ့ဒီဟာမှုကစုတ်လိုက်ရပြီဆိုတော့ရေတက်ဖွင့်နေရေတက်ဖွဲ့ဝင်နေမိသားစုတွေနောက်စုတ်လာကြတယ်ဘာကြောင့်မစုတ်ခွင့်မရှိဘဲနဲ့စုတ်ရင်သေဒံထောင်တန်တွေရှာနိုင်တယ်တို့မှာတော်တော်ကြီးဒုက္ခရောက်မဲ့အခြေအနေရှိတယ်စုတ်ပါမစုတ်ပါမပြောမချင်းတို့လည်းမစုတ်အဲ့တော့ဒီမိန့်ကိုဘသူကပေးလာတာလဲဆိုတော့ကျွန်တော်ကြားသိရသလောက်ကတော့နော်ဆန်နေပါအဲ့ဒါဒီမိန့်ကိုဘသူကပေးလာတယ်ဆိုတော့ကျွန်တော်ကြားသိရသလောက်ဆိုလို့ရှိရင်အဲ့ဒီဂျူဟာမူးကအဲ့ဒီသတင်းကိုအဲ့ဒီအမိန့်ကိုပေးပါတယ်ပြီးတော့လက်ကြောင်တပ်ဖွဲ့ဝင်နေအနောက်ကိုစုတ်လာတယ်စုတ်လာတော့ကန်ထိုးရင်ရင်နာကိုရောက်တယ်ရောက်တဲ့အခါမှာဂျူဟာမူးကဂျူဟာမူးနဲ့အရာရှိတွေကဥအောင်တက်သွားတယ်တက်သွားတော့လေးစားစရာနော်ဥအောင်တက်သွားပြီးတော့ကြံခဲ့တဲ့ဒီကနော်အဲ့တော့ဂျူဟာမူးနဲ့နော်အရာရှိကြီးများကဥအောင်တက်သွားတယ်လို့ကျွန်တော်ကြားသိရတယ်အဲ့တော့တက်သွားတော့သူတို့လည်းလွတ်လည်းလွတ်ကောကြံတဲ့သူတွေကိုဒီကောင်တွေစုပ်မိတ်မရသေးဘူးတဲ့ဟောသနာပြောတော့ခင်ဗျားပြောတော့စုပ်လို့ရလို့စုပ်ခဲ့တယ်ဆိုခုကြဘလို့ဖြစ်လို့စုပ်မိတ်မရတော့ပြန်တာလဲဟောအဲ့တော့နောက်ကထက်ချက်မကွာတဲ့အီဒီယာလိုက်လာတယ်အဲ့တော့တနက်ပြစ်တာကအခုကျွန်တော်ကြားသိရတဲ့ဆိုလို့ရှိရင်တနက်ပြစ်တာအေအေကိုပြစ်တာပါလို့ပြောတာပေါ့နော်ပြောတာကဲနော်ဘောမအလုံးတဲ့ပြောင်းလဲပြောင်းစားနော်ဟိုကရဲကိုယ်တိုင်လိုက်လွတ်ပြီးပြောတာလားအဲ့တော့ဒီနေရာမှာစဉ်းစားစရာရှိတယ်အဲသူသိပါတယ်သူသိတယ်ဒီအောင်နေနဲ့နောက်ဆုတ်တာကကာပြစ်ကူပြစ်မပြစ်ပဲနောက်ဆုတ်တယ်ဆိုတာမျိုးကတော့ကျွန်တော်တို့ယုံကြည်မရှိဘူးနော်မင်္ဂလာပါခင်ဗျမင်္ဂလာပါအဲ့တော့ကာပြစ်ကူပြစ်မဖြစ်မနဲ့ဘဲစက်သားဘဲစခန်းမှဒါမျိုးနောက်မဆုတ်ဘူးအဲ့တော့နောက်ဆုတ်လာတယ်အေအေကနောက်ကရှိလို့အေအေကိုလှမ်းပြစ်တာပါလေဒီနေရာမှာသူတို့ပြစ်တာကဘသူကိုပြစ်တာလဲကိုတူကူပြပြစ်တာဟုတ်တယ်ဟုတ်တယ်သူသိတယ်ကျောင်းဆောင်တက်ဖွဲ့ဝင်နေရဲတက်ဖွဲ့ဝင်နေဟလာဒီအားလုံးကသင်းမောပေါ်တက်တော့မယ်တက်တော့မယ်ဆိုတဲ့ခါကျတော့သင်းမောပေါ်ကနေလှမ်းပြစ်တယ်ကဲနော်ဒါတော့သူလည်းသိတယ်ပေါ့နော်ဒီကန်ထိုးရီပေါ်နေဒီရဲတွေပေါ့နော်ရဲမိသားစုတွေလာတဲ့ခါမှာတရနဲ့ပြစ်ပြီးတော့မတက်ခိုင်းဘူးเนาะအဲ့ဒီတရကတော်တော်လေးပြန့်နေပါပြီเนาะတို့လည်းဘလို့မှလိန်လို့မရတော့ပါဘူးเนาะဘာလို့ဆိုလိုက်လိုက်နဲ့လူကရဲကိုယ်တိုင်ပြစ်နေတဲ့ခါကျတော့ဟုတ်ပြီကျွန်တော်နောက်တက်ပါတော့ရဲဝယ်ရှန်လေးပြောထားတဲ့ပြူတစ်ချက်လောက်ကြည့်လာအောင်เนาะအများတို့ကိုပိုးဆိုးပတ်ဆက်ခွေးလို့နွားလို့ပြစ်ထားခဲ့တယ်ဒီလိုအချိန်လေးမှာဖန်းစီခံရထင်းထင်းခံရတာတော့မှပြည်သူနဲ့အတူတူရှိမယ်စကားမျိုးကိုခင်ဗျားတို့မပြောဘဲနဲ့အဲ့ဒီမှာပဲနေပါအောင်ဆိုတော့ကျွန်တော်တို့
်အာရဲဘော်တွေကကျွန်တော်တို့တည်သူတွေကအဲ့ဒီလူတွေကိုစီကြီးပြီးတဲ့သမင်းတင်ကျွေးထားရမှာပေါ့ကဲနော်အဲ့ဒါပြောရဲဘော်ရှင်လေးပြောတာဒီစစ်တုံးပန်းနေပေါ့နော်စစ်တုံးပန်းတွေကိုဖမ်းလဲဖမ်းရသေးတယ်ပေါ့နော်ဟိုမှသူတို့ပြောတဲ့ပုံစံကသမင်းတင်ကျွေးပုံစံပေါက်နေပေါ့နော်စဉ်းစားပါဦးပါစဉ်းစားတိတ်ပဲဒီအများကြီးရှိတယ်စာမို့လို့ပြီးတော့ကျွန်တော်တို့နဲ့လေတကယ့်ကိုဂျင်ပတ်ထဲကိုတည်တယ်စာမို့လို့ကျွန်တော်ရဲ့မိဘတွေဖတ်ပြတာပါဟုတ်ပြီအဲ့ဒီမှာဖြစ်သွားတဲ့အဖြစ်ပြက်ကလည်းကျွန်တော်ရဲ့မိဘတွေသိပါရခိုင်ပြည်ကျွန်တော်တို့တန်တွဲမှာရှိတယ်အချမ်းမဲ့စစ်ကောင်စီဖက်စစ်တက်လောက်ခံအေချာဆောက်တက်နာခခ၆တဲ့ရင်းကိုကျွန်တော်တို့ရခိုင်တက်တော်အေကဝိုင်းထားတယ်ဆိုတော့ဒီအချင်းတွေမှာအေအေကမင်းတို့တက်ရှင်ချင်းမင်းတို့မိသားစုတွေအတွက်မင်းတို့လက်နက်ချအလံပြူထောင်းပါဆိုတော့သူတို့ကအလံပြူထောင်းလက်နက်ချခြင်းနဲလို့တော့ကျွန်တော်တို့ကသတင်းရတာပဲဆိုတော့သူတို့ကိုအလံပြူမထောင်းခိုင်းတာလက်နက်မချခိုင်းတာဆိုတော့အချမ်းဖက်ဖက်စစ်တက်ရဲ့ခေါင်းဆောင်တွေဖြစ်ပါအဲ့တော့ဖက်စစ်တက်ကခေါင်းဆောင်တွေကလည်းဘာပြောလဲဆိုတော့မင်းတို့လက်နဲ့ချမယ်ဆိုရင်မင်းတို့ကိုအေးအေးရခိုင်လူကမင်းတို့ကိုတတ်မှာပဲပြီးတော့မင်းတို့နဲ့ပါတဲ့မိသားစုတွေကိုလည်းတတ်မှာပဲတဲ့အဲ့လိုလူချင်းချောက်ပြီးတော့သူတို့ကိုလက်နဲ့မချဖို့အတွက်သူတို့ကိုအတင်းအကျပ်ခိုင်းစေခဲ့ဆိုတော့ဒီအချိန်မှာသူတို့တွေဖမ်းဆီးခံရတဲ့အချိန်မှာတော့အတင်းအကျပ်ခိုင်းစေခံရတယ်ပေါ့အကယ်တမ်းတော့အေးကနေပြီးတော့သူတို့လက်နဲ့ချဖို့အတွက်အချိန်ပေးတဲ့အချိန်မှာအချိန်ပြည့်သွားပြီအချိန်ပြည့်ပြီနော်လက်နဲ့ချဖို့အချိန်ပြည့်ပြီဝင်ရောက်တိုက်ဝင်ရောက်တိုက်တဲ့အချိန်မှာသူတို့ပြန်ပြစ်သေးတယ်ပြန်အောင်ပြစ်သေးတယ်နော်မိပါရင်ကျွန်တော်ရဲဘော်ရဲဘက်သူတို့ပြန်ပြစ်သေးတယ်သူတို့ပြန်ပြစ်ပြီးတော့မှအချိန်နဲ့လုံးဝမကောင်းတဲ့အချိန်မှာသူတို့ကဒီပေါ်သူတို့တက်ဆုပ်ဖို့အတွက်သူတို့ကတက်ဆုပ်ခွင့်တောင်းတယ်တက်ဆုပ်ခွင့်တောင်းတဲ့အချိန်မှာအထက်ကအမေရိကဘူးဆိုတဲ့ခေါင်းစဉ်အောက်မှာသူတို့ရဲ့အကုံလုံးကအခုလိုမျိုးဖြစ်ပျက်ဖို့ဖြစ်ခဲ့တယ်ဆိုတော့ဒီဖြစ်ပျက်ကုန်မဖြစ်ခင်မှာအဲ့ဒီနာခခကျွန်တော်တို့နေသားစောင့်တဲ့ရဲတပ်ဖွဲ့ဝင်မိသားစုတွေပါဖြစ်သွားတယ်ဆိုတော့ခုနကတော့မင်းတို့တွေနောက်မဆုံနဲ့မင်းတို့တွေခုခံပြမင်းတို့တွေလက်နဲ့ချက်မချနဲ့ဆိုတဲ့ဒါဖက်စစ်တက်ရဲ့ခေါင်းဆောင်ကသူကိုနှိုက်ကြတော့ဖပြေးသွားတယ်ဆိုတော့ပြေးသွားတယ်ကန်ထိုးရေရင်ပေါ်ကိုတက်သွားတယ်ဆိုတော့သူတို့ကနောက်မှရှိတဲ့ရဲတပ်ဖွဲ့ဝင်တွေမိသားစုဝင်တွေနဲ့ပြောချင်တာကဗျာစစ်ခွေးမိသားစုဝင်တွေကစက်တင်နဲ့နောက်မှလိုက်ဆိုတော့ကန်ထိုးရေရင်ပေါ်ကိုမရောက်ခင်မှာအဲ့ဒီသူတို့ရဲ့ရဲတပ်ဖွဲ့ဝင်မိသားစုဝင်တွေကိုပဲအဲ့ဒီအချမ်းပတ်ဖက်စစ်တက်ကကန်ထိုးရေရင်ပေါ်ကပဲသူတို့ကိုဖြစ်တယ်ဆိုတော့ကျွန်တော်တို့ဖြစ်တယ်နော်စားတယ်ပြီးတော့ကျွန်တော်တို့ဘယ်အကြောင်းနဲ့ညာအကြောင်းနဲ့ကျွန်တော်တို့အများကြီးကြားဘူးတယ်ဆိုတော့လက်ရှိအချိန်မှာဖက်စစ်တက်ကဖက်စစ်လူတို့ကျွန်တော်တို့အချိန်ပြန်များစွာပြောတယ်သူတို့တွေကိုခြာနှွေးနေတယ်ထိုးထွေးနေတယ်အကျိုးစီးပွားတွေနဲ့ကာကွယ်နေပါတွေလို့ကျွန်တော်တို့တောင်းချောက်ဟောခဲ့တာအခုဆိုရင်သုံးနှစ်ကျော်ခဲ့ဒါပေမဲ့လည်းပဲသူတို့နားဟာကောက်နေပါတယ်ကျွန်တော်ရဲ့ရေနားကောက်နေတယ်ဆိုတော့ထဲထဲကိုမဝင်ဘူးအခုချိန်မှာသူတို့တွေဖြစ်တဲ့အချိန်ကြမှာသူတို့ရဲ့ရုပ်တံ view file တွေသူတို့ရဲ့အသေးကွဲသွားတဲ့ file တွေကိုသူတို့တက်လာတာကျွန်တော်ရဲ့မြို့ကကျွန်တော်ရဲ့ tag တွေမှာဝင်အောင်ကြည့်ရှုပေးပါချွေးရေပေါ်ရက်မတ်တွေနဲ့ဒီ view file တွေကိုကြည့်ပြီးသွားပြီလို့ကျွန်တော်လည်းပြောလိုက်ပါတယ်ဒါပေမဲ့ဒုတိယပိုင်းရှိပါသေးတယ်ကျွန်တော်ရဲ့ Telegram မှာနောက်ထပ်အဆက်ပေါ့နော်ဒါပထမတော့ဗီဒီယိုဖိုင်တစ်ခုကိုတော့ social media မှာတွေ့ရတယ်အခုနောက်ဆုံး upgrade ဗီဒီယိုဖိုင်တစ်ခုကိုတော့ကျွန်တော်ထပ်ပြီးတော့တင်ပေးထားတယ်ကျွန်တော်ရဲ့ Telegram ဝင်ကြည့်ပေးပါဒါကလက်ရှိအခြေအနေကိုကျွန်တော်တို့မြင်တွေ့နေရတာဆိုတော့အဲ့ဒီမှာရှိတဲ့ကလေးတွေအကုန်လုံးကရင်နှစ်မုန်းကျက်အသက်တောင်မရှိနိုင်ကလေးတိတိလေးလာသားလေးတွေဆိုတော့မိသားစုဝင်အမြောက်အများရဲတပ်ဖွဲ့ဝင်အမြောက်အများသူတို့ရဲ့အကျိုးစီးပွားကိုကာကွယ်နေတဲ့သူတွေကိုတကယ်ကိုခွေးလို့နွားလို့ပြစ်ထားခဲ့တဲ့လုံရက်ကိုကျွန်တော်တို့ကဘာသိလုံနေဒါတောင်မှလက်ရှိအချိန်ထိတာဝန်ထမ်းဆောင်နေစေလက်ရှိအချိန်ထိအမိန့်ကိုမနာခံအမိန့်ကိုမလွန်ဆန်းနိုင်ပါဘူးဆိုတဲ့သူတွေကခင်ဗျားတို့ကိုယ်တိုင်စဉ်းစားခမင်းစားလားချီးစားလားကဲနော်ဘေဘီအခုအချိန်ထိကျွန်တော်တို့တပ်ဖွဲ့ဝင်တွေကစာနာထောက်ထားမှုအပြစ်အော်သူမိသားစုစိတ်ပူနေမှာလေငါဖုန်းလေးပိတ်ဆက်ဖုန်းပိတ်ဆက်တယ်ဆိုတာအနေနဲ့တော့ဖေးကုန်တယ်ဗျဖေးကုန်တယ်ပြီးသွားရင် location ပေါက်နိုင်သေးတယ်နော်ဒီအရာတွေကိုသူတို့မသိဘူးလားသိသိသိချင်းနဲ့သူတို့ရဲ့မိသားစုတွေစိုးရိမ်မှုရှော့ချနိုင်ဖို့အတွက်ပုံနေပြီးတော့ဆက်ချခဲ့တယ်ကျွန်တော်တို့ခံရတော့ဒီလိုမဟုတ်ဘူးဒါကိုကျွန်တော်ရိပတူလို့ကျွန်တော်ကပြောပြခြင်းဖြစ်တယ်ဟုတ်လက်ရှိအချိန်မှာအကြမ်းမဲ့ဖက်စစ်တက်ကိုရခိုင်ညီပေါ်မှာလုံးဝနှင်းလို့မရတဲ့အချိန်လေးကိုအေးတက်တော်ကပုံပေါ်နေတာဒါပြင်အချိန်မှာဆိုလဲကျွန်တော်ပြောပြီးသားကျွန်တော်တို့အကြမ်းမဲ့ဖက်စစ်တက်နဲ့ပူပေါင်းသူမှန်သမျှဘသူမှအရှင်မထားဘူးတယောက်မှမကြံစည်ရဘူးဆိုတဲ့ကြွေးကြော်တဲ့အတိုင်းပဲဒီကနေ့မှာတော့စစ်တွေကိုဝင်ရောက်ဖိုးစစ်စင်တိုက်ခိုက်နေပါပြီစစ်တွေလည်းစားတယ်နော်ထုံးမြတ်နိုင်ရဲ့စီစဉ်နေယူဟာတွေပြောသူရဲ့ထိုးရင်းကြံစားမှုပြီးတော့သူရဲ့ကြိုးရင်းကြံစီမှုတွေကတကယ့်ကိုအရင်ကောင်းနေကျွန်တော်ရဲ့မိပါတယ်ရဲ့ဘော်ရဲ့ဘက်တွေဆိုတော့ချိုးတော့ဒေတာတွေမှမိုးအေးအေးနဲ့ကိုွေးပြီးတော့လက်နဲ့ပိုက်ပြီးတော့အိတ်နေတဲ့အချိန်မှာရခိုင်ကစစ်တွေကိုမိုးရင်းမှာဘာကြောင့်တိုက်တာရခိုင်နေမီကကံယူတန်းဒေတာဖြစ်ပြီးတော့မိုးတွင်းမှာဒီပြင်းတိုက်ခိုက်မှုတွေပုံတိုင်းတွေမကြမကြတက်ရောက်တဲ့နေရာတခုဖြစ်ကျွန်တော်ရဲ့မိပါတယ်သိဆိုတော့ဒီကံယူတန်းမှာတဘာဝအကောက်ကွေတွေကိုကျွန်တော်တို့ရခိုင်တက်တော်ကဂျူပြီးတော့ကျွန်မဖက်စစ်တက်ကိုအပြည့်ပြချေမုံတော့ဆိုတော့ဆိုဘီယာဟာကျွန်တော်တို့စောင်းရာသီကာလမှာနှင်းပြူတွေကိုအကာအကွယ်ယူပြီးတော့နပိုလီယံ
နာစီကိုတိုက်ထုတ်ခဲ့တဲ့ပြူဟာမျိုးရခိုင်ကပြန်သုံးတာပါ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 လေးစားကျွန်တော်တို့လုံးဝမထင်မိလုံးဝမထင်ဘူးဘူးကြောင့်ထုံးမြန်နိုင်ငံစာဖတ်သူဖြစ်အဲကြောင့်ကျွန်တော်ရေဘော်ရေဘက်တွေကျွန်တော်စကားဆက်ရင်းနဲ့ကျွန်တော်အကြံအကြံပြောမိတာကလက်နဲ့ကန်ရင်းနဲ့စာဖတ်လက်နဲ့ကန်ရင်းနဲ့လေ့လာဆိုတော့ဒီစစ်စင်ရင်းနဲ့ဒီထိုးစစ်အတွက်ရခိုင်ကကြိုးရင်းပြင်ဆင်ခဲ့တယ်ကျမစစ်ကောင်စီတပ်ဖွဲ့ဝင်တွေဘလို့မျိုးတုံ့ပြန်လာမလဲပြောရရင်ဘလို့ဦးရဖားရတွေနဲ့ဘလို့အချင်းတွေမျိုးတွေရုပ်ပြဆင်းပြဖြစ်မလဲဆိုတာကိုကျွန်တော်တို့နောက်ဆက်တွဲတေချာပေါ့မြင်ရမှာပါအဲ့တော့ရခိုင်ပြောတဲ့စကားကိုနားထောင်ပါပြီးတော့အေးအေးထုတ်ပြန်ချက်ကိုလိုက်နာပါဖက်စစ်တပ်ကရိုးကိုက်နေတဲ့မိသားစုကိုခင်ဗျားတို့ခေါင်းမမာဖို့ကိုဘယ်ပဲခင်ဗျားတို့ကိုပြောပြတာခင်ဗျားတို့ကိုကောင်းကောင်းမုံမုံထားမယ်ပြီးတော့ခင်ဗျားတို့အသက်ချမ်းသာကိုရဆိုတော့အရှိန်တွေမှာဥပမာတွေကိုလည်းအများကြီးခင်ဗျားတို့မြင်တွေ့ခဲ့အနည်းဆုံးနေစားစောင့်တက်ကြည့်ပါဖြစ်သွားတယ်။ခမားတို့ရဲ့ခေါင်းဆောင်တွေကခမားတို့ကြတော့လက်နဲ့မချခိုင်းမဲနဲ့သူတို့ကြတော့ကန်းထိုးရည်ရင်နဲ့အရင်ဆုံးပြေးတာ။ဒါလားဗျခေါင်းဆောင်။ဆိုတော့ဒီနိုင်ငံကိုအုပ်ချုပ်ခြင်းနဲ့ဒီနိုင်ငံကိုပြင်ပစ်ခြင်းနဲ့သူတွေရဲ့ဖက်စစ်ပုံနောက်ဒီတွေးတွေကိုဒီကနေ့ကျွန်တော်တို့တိတိလေးလေးမြင်နေရတာ။ဆိုတော့ဒီအကြောင်းအရာတွေနဲ့မိသားစုရှိရာပြပိုးတဲ့စာအကြောင်းကိုကျွန်တော်ပြောတယ်ဆိုတော့ကျွန်တော်တို့ခံခဲ့ရတဲ့အကြောင်းအရာနဲ့လက်ရှိသူတို့နေထိုင်နေရတဲ့အခြေအနေသူတို့တော်တော်ကံကောင်းတယ်ဗျ။သူတို့တော်တော်ကံကောင်းတယ်ကျွန်တော်တို့ဆိုရင်လူ10ယောက်လုံးဖမ်းခံရလူ10ယောက်လုံးပျောက်သွားတဲ့အခြေအနေဟုတ်တယ်နော်ဒေါ်လာရင်းအဖွဲ့တွေဖမ်းခံရရင်တော့အစနာပျောက်သွားပါတော့နော်ဘိုးကအေးစစ်စစ်ပဲအာညီကောင်းပါလေတဲ့လုံတုံပါလေတဲ့တယောက်ကလည်းပြောလိုက်သေးတယ်လုံတုံနေဆိုရင်အဲ့ဒီမှာပဲစစ်ကြီးပြီးတဲ့ထိနေပါတော့ဆိုတော့ပြည်သူနဲ့ပေါင်းပြီးတော့ကျွန်တော်လက်နက်ကိုင်ဖွဲ့စည်းနဲ့ပေါင်းပြီးတော့ဒီဖက်စစ်တပ်ကိုပြန်တိုက်မယ်ဆိုတဲ့အမှားသာမဟုတ်ဘူးအေးဟုတ်တာအမှားပဲနေပါဟုတ်တယ်တရားကြောက်ကောင်းတယ်ပြန်တိုက်ရပါတော့နော်နောက်ထပ်တရားကြားစရာကောင်းတာလေးထပ်ပြီးတော့ကြည့်ကြည့်အောင်အဲ့ဒါကပါလဲဆိုတော့မာစီဒီကားနဲ့လက်ထိုးလိုက်ရင်ကဲဒါလည်းဒါမြင်ကြည့်တဲ့နော်ဒါမှလှုပ်ချင်တိုင်းလှုပ်လို့ရတယ်ဆိုတော့သင်ငန်းခြုံထားအတွက်ကရုံးတွေရဲ့အခြေအနေကိုကျွန်တော်တို့လက်ရှိမြင်ပြမှာဒီနေ့မြင်နေရတာဒါကကျွန်တော်အမှန်တရားကိုပြောနေတာကျွန်တော်တို့ရဲ့ဗုဒ္ဓကဗုဒ္ဓကအသူရဲ့စီးစိန်တွေသူရဲ့မင်းစီးစိန်တွေကိုစွန့်ခွာပြီးတော့သာသနာလှုပ်တဲ့လုပ်ငန်းတစ်ခုမှာအခုသူ့နောက်မှာသူ့ရဲ့သင်ငန်းကိုခြုံပြီးသူ့ရဲ့သားသမီးတွေပါလို့អော်နေတဲ့ရုံးတစ်ပိုက်ကကြတော့စီးစိန်အနောက်ကိုလိုက်တယ်ဥစ္စာအနောက်ကိုလိုက်တယ်ဆိုတော့ဗုဒ္ဓကသူတို့ကိုကြည့်နေအပေါ်ကနေပြီးထိုင်ကြည့်မှာအော်ခါသားတော်တွေတော်တော်လေးဟာတာတော်တော်လေးရှိစရာကောင်းပါလားကျွန်တော်ကဗုဒ္ဓနေရာကနေတော့ကျွန်တော်ဟာတာတော်ကြီးပြပြတာပါဒါလည်းအမှန်တရားပါဗျဒါလည်းအမှန်တရားပါဆိုတော့ဒီသာသနာမှစီးစိန်နဲ့ထားချောင်းနှံ့ရင်ဒါဆရာတော်ကြီးတွေဆိုတာချမ်းသာတွေ့ဝသွားတယ်အခုလက်ရှိအချိန်တွေမှာလည်းမစီရီတွေပေါ့ပွဲကွန်ကားတွေကပတ်နောက်ဆုံးပေါ့တံပိုးမြင့်တဲ့ကားတွေနဲ့လက်ကိုပြီးတော့စီစဉ်နေတယ်။ဆိုတော့ရန်ကုန်မြို့ရဲ့ကဘာအီကုန်းပေါ်မှာဒီကနေ့တော့အနှင်းလိုက်ပါပြီ။ဗုဒ္ဓသာသနာတော်ကြီးအတော့ချေပါစီပေါ့။ဘလို့ပဲဖြစ်ဖြစ်ဗုဒ္ဓကကောင်းပင်မဲ့လည်းပဲဗုဒ္ဓကိုခုလုံးလှုပ်ပြီးတော့လှုပ်ရှားနေတဲ့သူတွေဟုတ်လား။ကျွန်တော်သတိရလို့ဖတ်ပြီးပြောပါအောင်။လှိုင်းတရားမှာရှိတဲ့ဗုဒ္ဓထိုင်တော်မူဗုဒ္ဓရုပ်ပွားတော်ရဲ့ခေါင်းကိုအနောက်ကနေပြီးတော့စပြီးတော့ခေါင်းကိုဖြတ်ဟုတ်တယ်နော်ဗီဒီယိုဖိုင်နေရှိတဲ့တပ်သေးတွေရှိဟုတ်တယ်ဒီအချိန်မှာကျတော့အဲ့ဒီဆရာတော်တွေကရင်ကုန်နှုတ်ပိတ်နေပြီးတော့ကားပေးတဲ့အချိန်မှာမာစီလီပေးတဲ့အချိန်မှာဘော့ဝဲကုန်ပေးတဲ့အချိန်ကျတော့အဲ့ဒီဆရာတော်တွေတာယူတယ်ဆိုတော့အဆက်ရှိရင်ဆက်ပြီးတော့ပြောလိုက်ပါကျွန်တော်ရင်ပါကျွန်တော်ရဲ့ရဲဘော်တွေအဆက်ရှိရင်ဆက်ပြီးတော့ပြောလိုက်ဒါတကယ်ကိုဖြစ်နေတဲ့ဖြစ်ပျက်တွေကိုကျွန်တော်တို့ဒီကနေ့မြဝါထင်ထင်မြင်နေရတာသခိုင်းတိုင်းနဲ့မကွေးတိုင်းမှာလည်းခုံလေးကောင်းမယ်လောက်ကိုတော့ပြီးတော့ဖာဝတကျွန်တော်တို့လည်းပဲသုံးမယ်ဘာဖြစ်လို့လဲဆိုတော့သူတို့ကသင်ငန်းချုပ်တာသူတို့ကဟုတ်တယ်ဒီသာနာတော်လုံးလုံးနေတာမဟုတ်ဘူးသူတို့ကအကြမ်းဖက်လူသက်သမားတွေဆိုတော့ကျွန်တော်ကပောက်ကိုတော်လို့မခေါ်ဘူးကျွန်တော်လောက်ကိုတော်ဘာဖြစ်လို့လဲဆိုတော့လောက်လူမျိုးဒီပတ်လို့လောက်လူကောင်မျိုးပို့လို့ပြီးတော့ဝါတဝါမဟုတ်ဘူးအဲ့ဒါဖာတဝါကျွန်တော်ရေးပါတယ်ဖာကြတဲ့စကားတွေအလိမ်ညာတွေပြောနေတယ်ဗုဒ္ဓကိုခေါင်းစဉ်တက်ပြီးတော့ဗုဒ္ဓအောက်မှာဗုဒ္ဓအရေးချုပ်ပြီးတော့လှုပ်ရှားနေတဲ့ခေါင်းစားတူတော်လည်းပဲခုံလေးတကောင်းပဲဖက်စစ်တက်ကပေးတဲ့ဟာတွေကိုအကုန်ယူပြီးတော့ဘာထူးလဲဗျရိုးကက်ပြီးတော့ဒါကျွန်တော်တို့ပြည်သူတွေကိုစစ်မှုထမ်းခိုင်းတယ်ပြီးတော့ဒီစစ်မှုထမ်းပြီးတော့ပြည်သူချင်းချင်းပြန်တက်ခိုင်းနေတဲ့တင်ငန်းချုပ်ထားတဲ့လူတွေဒါတွေကတော့ဒီနိုင်ငံမှာအော်ပွေတွေရတယ်နောက်ဆုံးမှတော့ကျွန်တော်လည်းကျွန်တော်ရဲ့ရဲဘော်ရဲဘက်တွေကျွန်တော်ကိုကျွန်တော်လည်းမေးချင်တဲ့ရဲဘော်ရဲဘက်တွေဒါစုတွေမေးချင်တယ်အဲ့ဒါကြီးမေးကွန်းကတော့ကျွန်တော်တို့ရဲ့တော်လှန်ရေးဘာကြောင့်ကြာနေရတာလဲဆိုတဲ့မေးကွန်းဆိုတော့ဒီမေးခွန်းလေးကိုကျွန်တော်ဗီဒီယိုကိုကြည့်နေရင်းနဲ့ comment မှာရေးပေးခဲ့ပါဆိုရင်ပြပါဆိုတော့ကျွန်တော်တို့ရဲ့နိုင်ငံတွင်းထဲမှာရှိတယ်ပြီးတော့တကွာလုံးမှာရှိတယ်နိုင်ငံရေးတကြွလှူရှားသူတွေပြီးတော့ကျွန်တော်တို့ရဲ့လူငယ်တွေပြီးတော့ဒီနိုင်ငံနဲ့ဒီတော်လန်ရင်းမှာပါဝင်ပတ်သက်နေသူတွေအ
ကုန်လုံးပြီးတော့ဆန္ဒပြခဲ့စဉ်အသူတွေအကုန်လုံးကိုပါအဲ့ဒီမိကုန်းကိုမေးတော်လိုင်းကြီးဘာကြောင့်ကြမ်းနေပညာရှင်တွေကိုလည်းမေးနိုင်ငံတကာမှာတကယ့်ကိုဥပဒေရေးရာပြီးတော့နိုင်ငံရေးနဲ့ပတ်သက်ပြီးတကယ့်ကို professor တွေကိုမေးကျွန်တော်တို့ရဲ့နိုင်ငံရေးကျွန်တော်တို့ရဲ့တော်လှန်ရေးဘာကြောင့်ကြာနေရလဲအဖြေကတခုတည်းရှိပါတယ်ကျွန်တော်ရဲ့မိဘဒီအဖြေကိုလည်းကျွန်တော်ရဲ့မိဘတွေသိမယ်လို့ကျွန်တော်ယူဆပါဆရာဘိုးကျောင်းဆန်ကျွန်တော်တို့လွတ်လပ်ရေးကိုရယူခဲ့တယ်လို့မျိုးငါတို့ federal အတွက်ငါတို့ညီညွတ်အလုပ်လုပ်ကြမယ်ပြီးတော့ညီပြန့်တောင်ပေါ်မခွဲခြားပဲအီးတူပူမြနေခဲ့မယ်နေကြမယ်လုပ်ကြမယ်ဟေ့ဆိုတဲ့ဥဆောင်မှုမျိုးအာမခံချက်ဂတိပေးနိုင်တဲ့ခေါင်းဆောင်မျိုးအစိုးရဖွဲ့မျိုးအခုအချိန်မှာမရှိသေးလို့ကျွန်တော်တို့တော်လှန်ရေးကြနေတာလား ဆိုတော့တကမာတုံးကလည်းပဲကြီးတော်လှန်ရေးရဲ့အခြေအနေကိုစိတ်မကောင်းကြီးဆိုတာစောင့်ကြည့်နေကြတာဆိုတော့ကျွန်တော်တူရဲရဲ့အမြင်ပြောရမယ်ဆိုရင်ကဘာကြီးကကျွန်တော်တို့ဘက်ကမပါပါဘူးဓမ္မနဲ့အာရမအမှဓမ္မဘက်ကပါရမယ်ဆိုတာကထမင်းစားတဲ့သူတိုင်းသိတယ်ဒါပေမဲ့သူတို့တွေကကျွန်တော်တို့ဘက်ကိုပျော်ပျော်တင်းတင်းမပါသေးတာဒါမှမဟုတ်အီယာကိုတပ်ဖွဲ့ဝင်နေခါလည်းပဲကျွန်တော်တို့နဲ့ဘယ်လိုမှမပူအောင်ဆောင်ရွက်မှုကြီးဝါကပ်ပနက်ပြောချင်တာကတော့တိုက်ခိုက်ရေးတပ်ပေါင်းစုဒီလိုမျိုးအစုဖွဲ့ကြီးကိုမလုံနိုင်တာဘသူရဲ့အနေချက်လဲကျွန်တော်ရေမိပါတယ်စဉ်းစားပါဆိုတော့ဒီအနေချက်အားလုံးသိပါတယ်နော်စုဖွဲ့တစ်ခုကဓာရီကိုပြင်ဆင်ပါလားဓာရီကိုမပြင်ဆင်ဘူးဆိုရင်ဖက်စစ်တိုက်ရဲ့တပ်ဝင်တဲ့ကိုကြောက်ွားပါဆိုတော့ဒီတော်လန်ရေးကြာရှည်သွားတယ်မင်းအောင်လိုင်းဘက်ကအချိန်ရှိတယ်ဆိုတော့မင်းအောင်လိုင်းကလည်းပဲသူလက်ရှိပေါ့နော်အခဲတွေဂျာရဲမှာပဲသူ့ရဲ့သားသမီးတွေကရေရိုးရေရှည်ရင်းနှီးမြုပ်နှံမှုတွေလုပ်နေတယ်ဆိုတာကိုလည်းကျွန်တော်ရေမိပါတယ်သိပါဆိုတော့ဒီလိုလုပ်နေခြင်းကလည်းပဲဒီတော်လန်ကြီးရဲ့ကျွန်တော်တို့စူပေါင်းအားခုနကတော့ကျွန်တော်ပြောသလိုစူပေါင်းတက်ဒါရီမဖြစ်နိုင်သေးဘူးလို့သူသင်မြင်ကောင်းခင်မြင်ယူဆကောင်းယူဆပါလေဒါရီကိုကျွန်တော်တို့ချိုးပြရပါရခိုင်တက်တော့အေးအေးလုပ်သလိုမျိုးပြီးတော့ရခိုင်တက်တော့အေးနဲ့ချင်းကြောချင်းပြတ်ပြီးတော့တိုက်ပွဲဝင်သလိုမျိုးပြီးတော့ MNDAA မှာကျွန်တော်တို့ဒီမကမြေပြန့်ကဒါစစ်ကြောင်းတွေရဲဘော်တွေသွားပြီးတော့ပူပေါင်းပြီးတော့ဆင်နွှဲသလိုမျိုးဒီလိုမျိုးတပေါင်းစုကြီးနဲ့ကျွန်တော်တို့အလုပ်လုပ်မယ်ဆိုရင်ပြ24နိုင်တော့မခံဘူးအဲ့ဒီဖက်စစ်တက်ကဲနော်လောက်တော့ဒီကနေ့မှာတော့ကျွန်တော်ပြောပြတိဆက်ချက်တွေကိုကျွန်တော်ရဲ့မိဘတွေအားရနဲ့သိမ့်မယ်လို့လဲညှော်လင့်ပါတယ်တင်းကောင်းတယ်ဗျာနော်ဒီအခြေအနေမှာကျွန်တော်တို့ရဲ့တော်လန်ကြီးဘာကြောင့်ကြာနေလဲဆိုတဲ့မေးခွန်းရဲ့အဖြေကိုလည်းကျွန်တော်ရဲ့ comment မှာရေးပေးခဲ့ဖို့ pick ပေါ်လိုက်ပါတယ်နောက်လာတဲ့ဗီဒီယိုတွေကိုကျွန်တော်ဒီချက်ကိုကောင်းအောင်စူးစမ်းနေပါဟုတ်ကဲ့ဒါတော့ရဲဘော် channel ရဲ့ video ဖြစ်ပါတယ်เนาะအဲ့တော့သူပြောတဲ့သတင်းတွေရမ်းမဲကောင်းတယ်ဒီရခိုင်ဒီရဲခွေးတွေရဲ့သတင်းကလည်းတော်တော်လေးဟော့တဲ့သတင်းဖြစ်ပါတယ်เนาะနောက်ပြီးတော့ဒီဖုန်းကြီးတွေကိုကားပေးတဲ့သတင်းကလည်းမင်းကတော်လေးကိုဟော့တဲ့သတင်းဖြစ်ပါတယ်เนาะကျော်စိုးတို့ကျော်မြင့်တို့ဆိုရင်ပေါ့เนาะသူတို့တခါချက်ချင်းထပြီးပါမယ်เนาะသူတို့ဘူးခံပြီးငင်းကြတယ်ပေါ့เนาะသူတို့ရဲ့ channel တွေမှာဆိုရင်ပေါ့เนาะအဲ့တော့ဘာပဲပြောပါဒါကပြမပြီးရဲ့လက်ရှိအခြေအနေတွေပဲဖြစ်ပါတယ်เนาะအဲ့တော့ရဲဘော် channel ပြောသလိုပဲပေါ့เนาะတော်လန်ရေးကဘာကြောင့်ကြာလဲဆိုတဲ့အကြောင်းအရာလေးကိုပေါ့เนาะအားလုံးလည်းကိုထင်မြင်ချက်လေးတွေပေါ့เนาะ comment မှာရေးနေပေါ့เนาะဗီဒီယိုလေးကဒီလောက်ပါပဲအစားဆုံးကြည့်ပေးတာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ